CEO ကိုကြည့်ရှုနေတဲ့ပြိဿအားလုံးမင်္ဂလာပါ2022မေလ1ရက်နေ့ညခုနှစ်ရက်နေ့အတွင်းဟာ Taurus ပြိဿရာသီရဲ့17 degree နဲ့18 degree တွေမှာတည်ရှိပါတယ်မေလ1ရက်နေ့ဟာအကြံသစ်တွေရည်ရွယ်ချက်တွေကိုလက်တွေ့ကောက်ထဲပေါ်လို့ကောင်းတဲ့နေ့မျိုးစားဖြစ်ပါတယ်။နှစ်ရက်နေ့ကပြဿနာဟောင်းတွေဖြစ်ရှင်းနိုင်တယ်။ဆက်တွေ့တဲ့အဆက်တွေ့တွေကိုတိုးချက်ဆက်ဆက်ချင်းအလောက်ကျန်သစ်တို့ဆောင်ရွက်ခြင်းတွေအတွက်ကောင်းတယ်။သုံးရက်နေ့ကစူးစီးပေါင်းဆက်ထုတ်တဲ့လုပ်တွေကကောင်းသောအကျိုးပေးခြင်းကိုလည်းဖြစ်စေတဲ့နေ့မျိုးစားအကြံဉာဏ်ကောင်းနေရနိုင်တယ်စီဝေးခြင်းနှိမ့်နိုင်ခြင်းတိုင်ပင်ခြင်းပြုရန်ရက်ကောင်းလေးရက်နေ့ကထူးခြားတဲ့အပြောင်းလဲတွေလုပ်ဖို့အတွက်ဆောင်ရွက်နေစွန့်စားပြီးလုပ်တဲ့လုပ်တွေအတွက်ကောင်းတယ်အယဝင်းနဲ့စစ်သွဲတဲ့လုပ်တွေအတွက်အကျိုးရှိတယ်၅ရက်နေ့ကပြဿနာတွေသိတိထားတဲ့နေ့မျိုးစားဖြစ်တယ်ပေါ်လာတဲ့ခွင့်ရည်တွေကိုလက်ခံရမယ့်နေ့တွေဖြစ်တယ်၆ရက်နေ့မှာဖြန့်ချီခြင်းလုပ်ရန်အတန်ကောင်းတယ်ပစ္စည်းတွေဖြန့်ချီလို့ရတယ်လူတွေနဲ့ဆက်ဆက်ပြီးလုပ်တဲ့လုပ်တွေအများနဲ့ထိတွေ့တဲ့လုပ်တွေမှာပြန်ကျက်ခြင်းနဲ့သတင်းစကားတွေဖြန့်လို့ရတယ်။ခုနှစ်နှစ်ကတော့လုပ်ငန်းနှမျိုးတပြိုင်တည်းတည်းလုပ်သူတွေမှာအထူးသတိရှိရတယ်။အယဝင်းနဲ့ဆက်သွယ်လုပ်သူတွေအတွက်ထူးကောင်းတဲ့နေ့ဖြစ်တယ်။ဒီကာလအတွင်းမိသားရာသီဘွားတွေမှာစောင့်ရသမျှအဆင်ပြေတယ်။အလောက်အကျရည်ရွယ်ချက်အောင်မြင်တယ်ဝေကျေလုံးကစီးပွားတွတ်တက်ပဲကျိစာရာဒီပွားတွေမှာရန်နဲ့ထိတ်တိုက်တွေ့တတ်တယ်စိတ်ပင်ပန်းလူပင်ပန်းဖြစ်တယ်မူလစီစဉ်တာနဲ့လက်တွေ့กว่าဟာဒါပေမဲ့ရဲရဲရင့်ရင့်တော့ရင်တော့အလုံးစင်ပြေမေထုံရာဒီပွားတွေအတွက်ဝေကျေလက်လာပါဥစ္စာဖွံ့ဖြိုးမှုကံကောင်းတယ်အလုံးအကျံစီရွယ်ချက်အောင်မြင်ခြင်းတွေရှိတယ်ကရကရာဒီပွားတွေမှာစေတနာဝေဒနာဖြစ်တတ်တယ်သူတစ်ပါးကြောင့်ကိုယ်ရွယ်ချက်နှောင့်နှေးတတ်တယ်လူယုံထားလို့မရဘူးတရားဒီဘွားတွေမှာအရာရာအစဉ်ပြေတဲ့နေသားနဲ့တွတ်တက်တဲ့ကံပေါ်ပေါက်တယ်ဝေချင်းလုံငယ်ဘဝတွတ်တက်ပဲကံရာဒီဘွားတွေအထူးကံကားတယ်ပုံမှန်တဲ့ပို့ပြီးတော့အောင်မြင်မှုလမ်းကြောင်းအတိုင်းအတာမြင့်တယ်စီးပွားရေးရာကံတာတွတ်တက်မှုအရှိန်ဝါမြင့်တူရာဒီဘွားတွေမှာလိုရာကိစ္စတွေမှာစောင့်ရရင်ခက်ခဲတယ်ကိုယ်ကိစ္စတွေသူတစ်ပါးကိစ္စတွေအချိန်ပေးနေရတယ်လုပ်ငန်းတူရတော်မှာကိုယ့်လုပ်ကိုယ်လုပ်ရင်ခက်တယ်သူများအတွက်ဒီလို့လုပ်ပြီးအဆင်ပြေတယ်ရန်သိမ့်များတယ်တတိနဲ့ရှင်းပြီးတော့ဒိဋ္ဌာရာဒီဘွားတွေအတွက်အရာရာအဆင်ပြေလုံးသမျှထိုးပေါက်တယ်တိုးတက်တယ်ကံမြင့်မားတယ်ဓနုရာဒီဘွားတွေမှာကျော်ရွှင်ချမ်းမြေ့ခြင်းအစဉ်ပြေခြင်းကံကောင်းခြင်းနဲ့အလိုပြည့်စုံခြင်းတို့ကိုကျွံတွေ့နိုင်တယ်။မကာရရာဒီဘွားတွေမှာယံပတိဘက်ကနဲ့ရှင်ပြီးလောရမယ်။ရပိုင်ခွင့်တွေပြန်လည်တောင်းဆိုနိုင်တယ်။အခက်ခဲတွေပြန်လည်အောင်ဖန်တီးနိုင်တယ်။ကောင်းရာဒီဘွားတွေမှာမမျော်လင့်ပဲခီးသွားလိမ့်မယ်။မထင်မှတ်ပဲပြောင်းလဲလုပ်ကင်ခြင်းကလည်းကိုယ့်အတွက်အကျိုးပေးခြင်းနဲ့အောင်မြင်ခြင်းတွေကိုကျုံမယ်။မေယာဒီဘွားတွေမှာအလောက်ကျန်စီသေးတဲ့ကိုလက်တွေ့ကောင်းတဲ့ပေါ်အောင်မြင်နိုင်တယ်။အခက်ခဲကြတာအောင်မြင်တိုးတက်မှုတို့ကိုဖန်တီးနိုင်တယ်။သူတစ်ပါးနဲ့မတူတဲ့ရှုတော်ဘာတွေလုပ်ပြီးတိုးတက်ခြင်းကိုကြုံတယ်။ဒီကံအတွင်းမှာထူးထူးခြားခြားဆောင်ရနိုင်တဲ့အကြောင်းအရာကတော့ကျွေးပန်းအိုးအဲ့ဒီကျွေးပန်းအိုးထဲမှာဝါညုံတွေတညုံထိုးပြီးတော့ရည်ထည့်ထိုးပြီးတော့အလုံနေရာအလုံဝင်းကျင်မှာထားရဲ့လက်ဝင်သောကံရှိတယ်အထူးသဖြင့်အလုံနေရာရဲ့အရှိရက်သို့မဟုတ်အရှိတောင်ရက်တွေမှာထားရင်ကောင်းတယ်အယောင်းဝယ်လုပ်တဲ့သူတွေမှာအဲ့ဒီကျွေပန်းဝဲထဲမှာဝါညွတ်တညွတ်ထိုးပြီးအယောင်းဝယ်ကောင်တာစပွဲတွေမှာတင်တာတိတာဆိုတာစီးပွားတို့မယ်ဘသူမစုံလုံးလို့ရတယ်လက်ဝင်ခြင်းနဲ့ပတ်သက်တဲ့အလွယ်ကူဆုံးနဲ့အထီရောက်ဆုံးနည်းပညာလက်တွေ့ဆန်းနေပါတယ်ကျေးဇူးတင်ပါတယ်